cendong medanai natu tide cendong ane mantule tide dawe me cendong ku asidai lakane cendong apie mia mantu tide cendong hansong natu จนโกลงลงมาหอบตามากาลโลเลอะจิตะคูเดเนดูเลจนโกเกเดเนเตมโลปงซัมโลชอมโยโยชีโดเลเยชูดาเตโกอะชีไดเลคะเนชีเรยะกาโคไลปาเตโคดัง ကောရိန်နူအရာစာပထမဆုံးခန်းကြီး30ခန်းငယ်73လူနိုင်ဖြစ်တတ်သောစုံစမ်းနောက်ဆက်ခြင်းကိုသာသင်တို့သည်ခံရကြ၏ဖျားသခင်သည်တစ္ဆာနှင့်ပြည့်စုံတော်မူသည်ဖြစ်၍သင်တို့မခံနိုင်သောစုံစမ်းနောက်ဆက်ခြင်းကိုသင်တို့၌ရောက်စိတ်တော်ငါအခွင့်ပေးတော်မမူသင်တို့သည်ခံနိုင်မိအကြောင်းစုံစမ်းနောက်ဆက်ခြင်းအရာနှင့်တကွထွက်မြောက်သောလမ်းကိုလည်းစီရင်ပြုပြင်တော်မူလိမ့်မည်
အာစာလံကျမ်းခန်းကြီး88ခန်းငယ်40တကူတော်ကို၎င်းဒုက္ခတဲ၌ကယ်လွတ်တော်မူသောနေရက်ကာလကို၎င်းမအောင်မေကြဆက်လက်ပြီးတော့အင်္ဂလိပ်လိုဖတ်ပါမယ် 1 Corinthians chapter 10 verse 13 No temptation has overtaken you except what is common to mankind and God is faithful he will not let you be tempted beyond what you can bear But when you are tempted, he will also provide a way out so that you can endure it. Psalm chapter 78, verse 42. They did not remember his power the day he redeemed them from the oppressor. ပိုင်းကိုစင်ကျင်ဖို့ဖြစ်ပါတယ်တမန်ကျမ်းစာထဲမှာဒီဘေးရောက်ဒီကာလနဲ့သူနဲ့အလားတူပေါ့နော် equivalent သူနဲ့ညီမျှတဲ့အချိန်ခါအခြေအနေတွေကိုပေါ်ပြတဲ့ကျမ်းပိုက်တွေကိုကျွန်တော်လိုက်ပြီးတော့မှကြည့်ရှုပါတယ်ရှားဖွေပါတယ်စင်ကျင်ပါတယ်ပြီးခဲ့တဲ့ပတ်ကတော့ကျွန်တော်ပြောသွားတယ်ခုနစာလံ46တိကတော့ဘေးရောက်ဒီကာလဆိုတဲ့စကားကိုသုံးတယ်စာလံ55မှာအမှုရောက်ဒီကာလလို့သုံးတယ်ဒီအမှုရောက်ဒီကာလပြီးလို့ရှိရင်ကျွန်တော်ဘယ်လိုဒီလိုအချိန်ကာလမှာဘယ်လိုခံယူပြီးတော့ဘယ်လိုသုံးပြန်မလဲဆိုတဲ့အကြောင်းကျွန်တော်ဆက်ပြောမှာဖြစ်ပါတယ်ဆာလံ39 19မှာခင်းရင်တော့ကာလလို့ပြောတယ်။ဒါကျမ်းစကားကြီးပဲเนาะခင်းရင်တဲ့ကာလလို့ပြောတယ်။နိကောခန်းကြီး1အငယ်10မှာနိကောခန်းကြီး1အငယ်10မှာဒါရှင်ပေါလုကသူခံစားရတဲ့အကြောင်းအရာကိုသူပြောတယ်။ညီကိုတို့နဲ့အာရှိပြည်၌ငါတို့ခံရသောစင်ရဲ့ခြင်းလို့သုံးတယ်ငါတို့ခံရသောစင်ရဲ့ခြင်းဒီဟုသောအသက်မလွတ်နိုင်ဟုထင်ရ၍မခံနိုင်အောင်အတိုင်းထက်အလွန်လင်းသောစင်ရဲ့ခံရကြောင်းကိုတင်တို့မသိဘဲနေစေခြင်းကငါတို့အလိုမရှိတဲ့ငါတို့ရင်ဆိုင်နေရတဲ့ခဲရင်ခြင်းဟာ is heavy နော်အရန်ကိုလင်းပြီးတော့မှကြောက်နေတာဒီခက်ခဲစင်ရဲ့ဒုက္ခတွေမှာသိရုံသိသွားနိုင်နေဆိုပြီးတော့ तू อ่ะအဲ့ဒီလောက် seriously तू ပြောထားတာဒါကြောင့်မို့ကျွန်တော်တို့ဒါဆင်းရဲဒုက္ခခံရတဲ့အချိန်ကာလလို့ပြောလို့ရပါတယ်နောက်တစ်ခုကတော့စာလံ23:4မှာတေမင်းရဲ့အရေးလွှမ်းမှုတော့ဂျိုင်းလို့သုံးပါတယ်เนาะအချို့ကျမ်းမာကြီးချို့တဲ့လူတွေကတေမင်းရဲ့အရေးလွှမ်းမှုတော့ဂျိုင်းကိုဖျက်ဆီးနေရတဲ့သူများဖြစ်ပါတယ်စာလံ34:4မှာတော့ကြောက်မဲ့ဖွယ်သောအကြောင်းအလုံးစုံသူကတော့ very general ဒါပေမဲ့တွေ့ကြုံရင်ဆိုင်နေရတဲ့အခြေအနေတွေဟာဒီခေတ်ကိုကြောက်ဖို့ကြောက်မဲ့ဖွယ်ရကောင်းတဲ့အခြေအနေအချိန်ခါတွေလို့ဆရာဒါစာလံဆရာဖြစ်တဲ့ဒါဝိကသုံးထားတာဖြစ်ပါတယ်စာလံ40အငယ်1မှာတော့ပျက်စီးရာတွင်းနဲ့အလွန်ဆိုးသောရွှွွန်လို့သူသုံးတယ် drown ခါတဲ့သူကမြုပ်သွားတာပေါ့နော်ခါတဲ့မြုပ်ပါပြီးတော့မှတခါတည်းရွှွန်နှွန်ပျက်စီးရတွင်းနေကိုသူကကျုံပြီးတော့ကြသွားတယ်အဲ့ဒီအခြေအနေဆိုကျွန်တော်တို့စဉ်းစားကြည့်ရင်ဘလောက်စိုးရင်စရာကြောက်ရင်စရာကောင်းမလဲနောက်တစ်ခုကတော့စာလံ42:6မှာယန်သူနှင်းစေနှိမ့်ဆက်ခြင်းကိုခံရတဲ့အချိန်ဖြစ်တယ်ဒါကတော့42ခုမြောက်သောစာလံကိုကျွန်တော်တို့ဖတ်သွားတာဒါကတော့ a time of persecution ကျွန်တော်တို့ယုံကြည်မှုကြောင့်မတရားတဲ့ဖြစ် discrimination ကစာကျွန်တော်တို့တွေသူများတွေဝိုင်းပြီးတော့ကို abuse လုပ်တာတွေဒါအကုန်လုံးရန်သူနှင်းဆဲနှိမ့်ဆက်ခြင်းကိုခံရတဲ့အချိန်နောက်တစ်ခုကတော့စာလံ29:1ကနေ3မှာရန်သူတို့ဤဝိုင်းဝန်းပိတ်ဆို့မှုကိုခံရတဲ့အချိန်ဖြစ်တယ်စာလံ29:1မှာနော်ရန်သူတို့ကငါ့ရှိကိုချီတက်တယ်ချီတက်လာတယ်တဲ့နောက်တစ်ခုကတော့ငါ့ပတ်လည်မှာတတ်ချပြီးတော့မှနေတယ်တဲ့ပြောချင်တာဒီကျွန်တော်တို့ကို attack လုပ်မဲ့ရန်သူတွေကအခုလာပြီးတော့ပျောက်သွားမဲ့တွေမဟုတ်သူကဒီမှာနေပြီးတော့တခါတည်းစိတ်မြင့်နေပြီးပ
ပြောနေတာကျွန်တော်တို့ကိုဖြတ်လေးပြန်နေပေါ့နော်ဘယ်လိုမှကျမ်းစာထဲမှာရှုရီရှင်ပြင်းနဲ့သူရဲ့ရှုရီစစ်တပ်ကရှမာရိမြို့ကိုလာဝိုင်းတယ်အဲ့ဒီမြို့မှာအစာအစာပြတ်သွားတော့ဘာဖြစ်သွားလဲဆိုတော့သူကလေးသတ်စာကိုကလေးသတ်စာအထိဖြစ်သွားတယ်စားစရာမရှိတော့အဲ့တော့မိန်းမတစ်ယောက်ကသူများကလေးသတ်တော့သူကမင်းရှိတ်စားတယ်သူကလေးနဲ့ကြတော့မပေးတော့အတွင်းမှာပြဿနာကြီးပေါ်လာကျွန်တော်အလုံးသိတယ်လူหนูလေးရောက်ဒီ situation နဲ့မှာငါတို့ဖောက်ထွက်မယ်เนาะရန်လူရှုရိတကငါတို့တိုက်နေသေးတာပဲကောင်းတယ်ဒီမှာနေလဲငတ်ပြီးတော့သေးမှာပြောပြကျင်တာရန်သူတို့ရဲ့ဝိုင်းဝန်းပိတ်ဆို့မှုကိုခံရတဲ့အချိန်ကာလမြန်မာပြည်မှာလည်းဒီအခြေအနေတွေရှိနေပါတယ်နောက်တစ်ခုကတော့ဗာလဲဆိုရင်စာလံ142 4မှာပြေးလို့ရလမ်းပိတ်တယ်တဲ့ကျမ်းစကားเนาะ no way outပြေးရမှာရှိတော့ဘယ်လိုထွက်ပြေးရမလဲเนาะဒါပေမဲ့ကျမ်းစာ God will make a way where there seems no way ကျွန်တော်တို့ရှေ့မှာပင်လယ်ကြီးခံနေတဲ့အနောက်မှာဖာရောတက်လာတယ်တရားသခင်ကနောက်ဆုံးပင်လယ်နီကိုနှစ်ချမ်းဖွင့်ပေးလိုက်တယ်နောက်တစ်ခုကတော့မဿဲအခန်းကြီး8 23ကနေ29မှာဘဝရဲ့မုန်တိုင်းကြီးကြတဲ့အချိန်ဖြစ်တယ်အခုတေးဘီမှာယန်ကြီးယာကြီးပေါ့နော်တော်တော်ပြင်းထန်တဲ့မုန်တိုင်းဟိုင်နန်ကျွန်းတေးယုတ်ဟောင်ကောင်ပြည်မကြီးလူတွေအများကြီးပဲတေးကြီးဒုက္ခရောက်တယ်စီးပွားရေးမုန်တိုင်းနေလူမှုရေးမုန်တိုင်းနေပညာရေးမုန်တိုင်းနေအခြေရေးမုန်တိုင်းနေအိမ်တော်ရေးမုန်တိုင်းနေဘာသာရေးမုန်တိုင်းနေဝိညာဉ်ရေးမုန်တိုင်းနေနိုင်ငံရေးမုန်တိုင်းနေနောက်တစ်ခုကတော့ကျန်းစကားတော့မဟုတ်ဘူးဒါပေမဲ့ကျန်းနဲ့ပတ်သက်တယ် abandon လောက်ခံထီတယ်လို့ခေါ်တယ်အဲ့ဒီကဆုံးပြချင်းခံရတယ်ဖះကျွန်တော်တို့ဂတိပေးတာမင်းတို့မိပါကမင်းတို့ abandon ဆုံးနာတော့ငါမင်းတို့မဆုံးဘူးလေအဲ့ဒါဂတိတော်ဖြစ်တယ်ဒီနေ့ဆုံးပြချင်းကိုခံရတဲ့အချိန်ကာလမှာရှိတဲ့လူတွေရှိတယ်နောက်တစ်ခုကတော့ betray လောက်ခံထိတယ်ခရစ်တော်တော်တမန်တော်ကနမ်းပြီးတော့မှ betray လုပ်တယ်ကိုယ်ယုံကြည်တဲ့လူကကိုယ်နောက်ကျောကိုဓာတ်ထုတ်ပြီးတော့မှ betray လောက်ခံထိတယ်အဲ့တော့ပေါလုကလည်းသူပြောတယ်ငါ့ကိုစွန့်ပြီးတော့မှထွက်သွားတဲ့လူတွေရှိတယ် betray လောက်ခံထိတယ်နောက်တစ်ခုကတော့ loneliness ပေါ့နော်ကျွန်တော်တို့အထီးကျန်ပြီးတော့မှတယောက်တည်းဘဝကိုဖြတ်သန်းပြီးတော့ပြတ်ပြင်တာဒီဘေးရောက်ဒီကာလဆိုတာအလွန်မှကျေပြန့်တယ်နော်ဒီနေ့ကျွန်တော်တို့တွေဖြတ်သန်းနေတယ်စူးစူးဝဝကြီးတော့မဟုတ်ဒီနေ့မနေ့ပဲအသင်းသူတယောက်ကလွန်ခဲ့တဲ့တလနှစ်လောက်ပဲရှိသေးတယ်သူကားတည်ကြပါတော့ဟလာ Lexus ကကျွန်တော်တို့စက်ကပ်ပြီးတော့ဒိန်းဆိုဒီနေ့မနေ့ကပဲနောက်ကနေတိုက်တော့ accident သူများကလာပြီးတော့တိုက်လိုက်ဆိုကျွန်တော်လဲကားနဲ့ပတ်သက်ရင်နည်းနည်းလေးပွန်းတာတော့အလိုမှခံစားသူလဲဒါပေမဲ့ तू မင်းနဲ့မိကောင်ကဘာလဲဆိုတော့ဘာမလို့အနောက်ရှက်တည်ရှိရလာလဲပေါ့နော်စက်ကပ်ထားတယ်အဲ့တော့ဒီမှာမင်းကောင်ကဆရာတယောက်ကပြောတယ်စာတန်နဲ့ကျွန်တော်ခဏ conference ရင်ဆိုင်တိတ်တိတ်ခဏခဏတွေ့တယ်အနောက်ရှက်တိုက်ခိုက်ခြင်းခံရတယ်တဲ့ဆရာဘာဖြစ်လို့လဲဆိုတော့ဆရာပြန်ပြောတယ်မင်းအဲ့ဒါဂျေဇုတော်ချီးမွားနေမင်းကသွားရင်းနေတဲ့စာတန်ဘယ်မှာလဲလို့မတွေ့လို့ရှိရင်မင်းနဲ့ conference မဖြစ်ဘူးပေါ့နော်တိတ်တိတ် head on မဖြစ်ဘူးဆိုရင်မင်းကစာတန်နဲ့အတူသွားနေလို့တဲ့အတူတူသွားတော့မတွေ့ဘူးပေါ့ဗျာအဲ့ကျွန်တော်တော့ပြောတယ်ကျွန်တော် version ကတော့မင်းစာတန်မျိုးမနောက်ရှက်ဘဲနဲ့လေစာတန်ကဟောက်တော့ချင်နေကဲလို့လှဲ့လှဲ့ပြီးတော့မှချောင်းချောင်းပြီးတော့ဘာလို့မျိုးရမလဲစာတန်ကမစ္စာမတွေ့တော့ရင် don't worry about it ။ဘာကြောင့်လဲသလားစာတန်မြင်းအထဲမှာရောက်နေ။ဒီနေ့ကျွန်တော်တို့မိသားစုအသက်တာမှာအသင်းတော်အသက်တာမှာစာတန်ကပတ်လည်ဝိုင်းပြီးတော့မှနီလာမျိုးစုံနဲ့စီလိုပဲအပေါက်ရှာပြီးတော့ဝင်ဖို့နှောက်ရှက်ခြင်းစုံစမ်းခြင်းခံနေရရင် hallelujah ကျေးဇူးတော်ချီးမွမ်းစာတန်ကျွန်တော်တို့အပြင်မှာရှိနေတယ်။ကျွန်တော်တို့ဖခင်အတွက်အသက်ရှင်နေတဲ့အတွက်ကျွန်တော်တို့ကိုစန့်ကျင်တိုက်ခိုက်ပြီးတော့မှနေတယ်။ကျွန်တော်ကအေးအေးဆေးဆေးပဲနေချင်မြောက်life ကအေးဆေးနေလို့များဒါကြောင့်ဖခင်ကျွန်တော်တို့ကိုဒီဘေးဒုက္ခအချိန်ပေးထားတာဖြစ်တယ်ဒီဘေးဒုက္ခအချိန်သာမရှိရင်ကျွန်တော်မြဲတမ်းပြောတယ်ကျွန်တော်အမျိုးပါပဲစစ်ပွားအရန်အစဉ်ပြေတယ်ပမာပြေမှာအောင်မြင်တယ်တိုက်သမီးတွေကိုပြပမှာပို့နိုင်တယ်ဒါပေမဲ့အစဉ်မပြေမှုတွေရှိတဲ့အခါဟာဆွတောင်းပြပအောင်လို့ပြောကျွန်တော်ပြောအေးအစဉ်မပြေမှုတွေဟွိုင်းလို့မမြင်နဲ့နော်ဒီအဆင်မပြေမှုတွေကိုဖခင်ကမင်းတို့ကိုပေးထားတာလေအဲ့ဒီအဆင်မပြေမှုတွေကမင်းတို့ကို balance လုပ်ထားပေးတာ
အဲ့ဒီအစင်မပြီးမှုတွေကမင်းတို့အိမ်တော်မိသားစုတက်တာမှမရှိနေမင်းတို့ရဲ့အောင်မြင်မှုနဲ့ကြွယ်ဝချမ်းသာမှုနဲ့မင်းတို့ဂျုံးပြန်သွားတာကြာပြီအခုဒီအစင်မပြေမှုတွေရှိပြီးတော့ဖခင်ကဘယ်နဲ့စုပ်ထားလို့မင်းတို့ဒီအစင်မပြေမှုတွေအတွက်ဆွတ်တောင်းနေဖခင်ကိုပုံပြီးတော့မှကိုးစားတယ်ယုံကြည်တယ်အနံ့နေအဲ့ဒီအတွက်မင်းတို့ကျေးဇူးတော်ချီးမွမ်းလို့ကျွန်တော်ပြောတော့သူတို့ပွင့်သွားတယ်ပွင့်သွားလို့မှဒါရီယာ no big deal ဖြစ်သွားတယ်မင်းတို့ဆိုရင်တော့ကျွန်တော်တို့ကနှောက်ယှက်တယ်မခံစားနိုင်ဘူးပေါ့နော်အဲ့တော့ဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုဘေးရောက်ဒီကာလဆိုတဲ့ဟာကိုဒီနေ့စင်ကျင်စီခြင်းပါတယ်အဲ့တော့ကျွန်တော်အဆုံးမှာတော့ဘယ်လို react လုပ်မလဲဆိုတာနဲ့ကျွန်တော်အဆုံးသတ်မယ်အဲ့တော့ဘေးရောက်တဲ့ကာလလို့စဉ်းစားတဲ့ခါမှာတုံ့ပြန်ပုံတွေရှိတယ်ဒန်ယေလကိုကြည့်အောင်ဒန်နီယယ်ဒန်ယေလဝန်ကြီးချုပ်နော်အောင်မြင်တယ်ရှင်မင်းကလည်းလုံးဝယုံကြည်တယ်နော်တမ်းပြမနာလို့သူရဲ့ပြိုင်ဘက်တွေပေါ့နော်ဂျန်နဲ့ဒီဘာဘူးလုံးဒီဒီဘုကနေစာတပည့်တွေอ่ะအဲ့တော့အပြစ်ရှာအပြစ်ရှာတာဘယ်လိုမှအပြစ်ရှာတော့မတွေ့ဖခင်နဲ့ပတ်သက်တဲ့ကိစ္စပဲဘာသာမှုမှတပါလို့ပြောတယ်ကျွန်တော်တို့တွေကအပြစ်ရှာခြင်းအမျိုးမျိုးတွေ့တယ်အာနေချက်တွေอ่ะဒါပေမဲ့ဒိုင်လာတကယ်ကိုဖောက်ပြောင်းမှန်ကန်ကန်ကောင်းကောင်းမွန်မွန်နဲ့သူရဲ့အပြစ်ကပါတယ်ဒီနေ့ဆုံးချိန်ဆူတောင်းလို့အပြစ်ဖြစ်သွားတယ်ကျွန်တော်ကဒါသာဒါ issue ဆိုရင်စုမတောင်းတော့ဘူးလေ။ဒါဆိုဘာမှပြဿနာမပေါ်တော့ဘူး။ငါ့ကိုအပြစ်ရှာစရာမရှိတော့ No ။ तू ကအမိတ်ထုတ်ပြီးတော့မှ तू ကတကားတော့ဖွင့်လိုက်သေးတယ်။မမြင်ပါဆိုလို့ဗီဒီယိုနဲ့ချောင်းရတဲ့လူတွေရှိရင်ရှိမှာပေါ့နော်။ကျွန်တော်တို့ဆိုရင်တော့တကားပြပြီးတော့အထဲမှာ dance show လေးစုတော့မဟုတ်ဘူး။ तू ကမချဘူးမကြောက်ဘူး။ရလကပါလေ။ချင်းနေတွေနဲ့ခြာခံတည်တယ်။ဒါသူ့အတွက်ဘေးရောက်ဒီကာလဖြစ်တယ်။ तू ဖျားကိုယုံတယ်ရှင်ပြန်အမိန်ဥပဒေထက်သူကဖျားကိုကြောက်ရွံ့တဲ့အတွက်ဖျားကအဲ့ဒီဘင်းရောက်တဲ့ကာလမှာဂတိတော်အတိုင်းပါဖြစ်တယ်သူ့ကိုကူမာတယ်ချင်းသေးနှုတ်ကိုပိတ်တယ်ရှာဒရက်မီရှက်အဘိနေနီကော the same pattern တော့ဖျားကိုအကူယုံကြည်တယ်ဒီရှင်ပြန်ရုပ်ထုကိုမကိုးကွယ်ဘူးဘယ်လေးချတယ်မီးလေးချအဲ့ဒါသူ့ရဲ့ဘေးရောက်တဲ့ကာလတည်ဖို့ပဲတည်ဖို့ပဲဒါပေမဲ့ဖျားကကျွန်တော်တို့ရဲ့သူ့ပေါ်မှာယုံကြည်ကိုးစားမှုနဲ့တစ္ဆာရှိမှုကိုသိတဲ့အခါဘုရားကွဲကားတယ်ကဲတင်တယ်အဲ့တော့မေးစံမေးခွန်းရှိတဲ့ The Early Church အသင်းတော်ကနဦးအသင်းတော်ကြတော့ဟလာခရစ်တော်ယုံကြည်တဲ့အတွက်ခြင်းသေးစာကြွေးခြင်းသေးကအောက်တော်မြတ်သူဟပ်လိုက်တယ်နော်မီးရှို့ခံတည်တယ်ဟာဒန်ယေလနဲ့ရှာဒရက်မီရှင်နဲ့အခုကနဦးအသင်းတော်မှာရှိတဲ့ခရစ်ယာန်တွေကြတော့မတူပါလားလို့မေးစရာရှိတယ်ဘုရားအကြောင်းရှိတယ်ဒီနေ့အဲ့ဒီမာတူရာအဖြစ်နဲ့အသက်ပြီးသွားတဲ့သားတွေသမီးတွေဟာဖခင်ငါ့ကိုဒိုင်ရင်လာလို့မကယ်ပါလားဖခင်ရှယ်ဒရမီရှယ်တို့လို့ငါတို့မကယ်ပါလားဆိုပြီးတော့ယုံမှားတန်တရားတယောက်မှမဖြစ်ဘူးဗျသူတို့ရဲ့ယုံကြည်ခြင်းဟာတည်ကြည်တဲ့ခိုင်ခံ့တဲ့အတွက်အဲ့ဒီယုံကြည်ခြင်းအပေါ်မှာသူတို့ရဲ့မာတူရာအသက်ဆွန့်ခြင်းအပေါ်မှာထပ်ဆင့်ပြီးတော့မှလူတွေမြောက်များစွာပြောင်းလဲပြီးတော့ခရစ်တော်ကိုယုံကြည်လာတယ်အဲ့ဒါပဲအထေပေါင်းခင်းနဲ့ပေါက်တယ်ကြီးတဲ့လူဟာဘာတွေလဲသိလားချောလူအဘူဒီလောက်ပြီးတော့မှတကယ်တော့သူကအပိအမြောက်ကြည့်တယ်တို့တော့တတိမာဖះကိုယုံကြည်တယ်ချစ်တယ်ဖះလိုပဲဟလာခွင့်လို့ပြီးတော့မှနော်ကောင်းကင်ကိုမျောမျောကြည့်ပြီးတော့မှခရစ်တော်ကိုတွေ့ပြီးအဲ့ဒီတတိမာပြောတဲ့စကားနဲ့တတိမာရဲ့ခံသွားတာသူများခဲပေါက်ခံထိပြီးတော့မှသွေးအလေးနဲ့ချစ်တဲ့ဂျားတွေကဖះကိုသူခေါ်တာအဲ့ဒါတွေဟာကနာချောလူရဲ့မြင်ကွင်းထဲမှာဘယ်လိုမှဖြစ်လို့မရတဲ့အရာတွေဖြစ်တယ်မာတူရာဖြစ်နေဒီခင်းရင်နဲ့ဘေးရောက်တဲ့ကာလမှာအသက်ပြေးသွားတဲ့တတိဖာရဲ့အသက်တာသွေဝိုက်သောနီးနဲ့ရှောလူကိုပြောင်းလဲစေတာတွေ့ရတယ်။ယောနာ in times of trouble ဘယ်မှာလဲ။ဘိုက်ငါးကြီးဘိုက်ထဲမှာတကယ်တော့အဲ့ဒီပြဿနာသူစကားနားမထောင်လို့ဖះခိုင်းတာကိုနားမထောင်မင်းနဲ့ထွက်ပြေးလို့ဖြစ်တာ။ဒါပေမဲ့ဖះကသူ့ကိုခွင့်ရပြီးတယ် chance ပေးတယ်။သူတကယ်ဒါကြောင့်ကျမ်းစာတွေမှာနောက်ပါလာမယ်เนาะဆင်းရဲဒုက္ခရောက်တဲ့အချိန်မှာဆင်ခြင်ပါတဲ့။ဘာကြောင့်ဒီလိုခက်ခဲဖြစ်ရတာလဲ။ဒါဖះကိုမိငွန်းထုတ်တာမဟုတ်ကိုယ့်ကိုယ်ကိုပြန်ပြီးတော့မှဆင်ခြင်တာ။သူသဘောပေါက်တယ်ငါဖះကိုစန့်ကြည့်စကားနာမထောင်ထွက်ပြေးလို့နောင်တရတယ်တောင်းပန်တယ်။ဤဒီလားလူမျိုးတွေခုနကကျွန်တော်ပြောတဲ့ no way out เนาะသူတို့ဖះတခင်မောရှိဥဆောင်မိလာတဲ့ခါမှာရှေ့မှာပင်နေခံတဲ့အနောက်မှာဖာရောတက်လိုက်လာတယ်ဒီအခြေအနေမှာသူတို့ဘယ်လို
ရင်ဆိုင်မလဲဘယ်လိုကြော်ဖြတ်မလဲဆိုတဲ့အခါမှာဘုရားသခင်ဟာသူတို့ကိုခွဲပေးလိုက်တယ်ဒီနေ့ခုနဖတ်သွားတဲ့တပါးမိဖတ်သွားတဲ့ကျမ်းစာတိကောခန်းကြီး30အငယ်73မှာကျွန်တော်တို့ကိုဘုရားကမခံနိုင်တဲ့စုံစမ်းခြင်းမပေးဘူးအဲ့ဒါအဓိကကြပြီးရင်ကျွန်တော်တို့ရင်ဆိုင်နေရတဲ့ဆင်းရဲဒုက္ခအခက်အခဲဆိုတာကျွန်တော်တို့မှပဲအထူးတလဲကြုံတွေ့ရတဲ့ဆင်းရဲဒုက္ခအခက်အခဲမှုဒါလူမှန်သမျှတွေ့ကြုံရင်ဆိုင်ရတဲ့အခက်အခဲပြဿနာကမန်းကမန်းချစ်အားလုံးဒါလူတိုင်းမြည်သူမဆိုကြုံတွေ့ရတယ်နော်အဲ့တော့ကျွန်တော်မြေလမ်းပြောတယ်ကား accident ဖြစ်တယ်ကားကြီးကမှောက်သွားတယ်တည်တဲ့လူတွေအများကြီးပဲအဲ့မှာလူတစ်ယောက်ကကားမှောက်သွားတဲ့အောက်မှာသူ့ခြေတော့ပါသွားတယ်ပါပါတော့သူဟာအော်တာပေါ့နော်နားတာပေါ့တခါလေကိုင်းဒစီလုံးကသူ့ခြေတော့ပေါ်မှာခြေတော့လည်းကြေပါတော့အော်အော်အဲ့တော့ဘင်းသားကနောက်တစ်ယောက်သူ့လိုပဲညက်ပြီးတော့နေလိုက်တော့ဟေ့ဟာဟေ့ဟောကောင်နေကတေတော့တေပါပြီမိအမတေဘူးဒါဒီဘက်ကျေးဇူးတော့ချီးမွားပါလို့ဒီလောက်អော်နေရဟောကောင်နေကတေတာတေသွားတယ်တဲ့ငါတော့မနာဘူးတဲ့ငါမတေမဲနဲ့ဘာဖြစ်နေလဲခံနေရတာโอเคអော်တိုက်တယ်អော်သင့်တယ်သို့တော်လည်းပဲဒီနေ့ခဏဟုတ်က accident ဖြစ်တဲ့အသင်းသူကပြောတယ်ကျွန်မဆင်းရဲဒုက္ခဆိုတာသူများတွေတွေးကြုံရင်ဆိုင်နေရတဲ့ဆင်းရဲဒုက္ခနဲ့ stand ရှင်လိုက် is nothing nothing အကြောင်းကသူကယေရှုတော်ချီးမွမ်းတယ်ပေါ့နော်ခံယူနိုင်ဖို့ဘုရားသခင်ပြင်ဆင်ပေးတယ်ပေါလုနဲ့သီလအာလုံးတည်တယ်ဖန်ဆီးခြင်းခံရတယ်မတရားသဖြင့်ညှဉ်းပန်းနှိပ်စက်ခြင်းနဲ့ထောင်ထဲမှာထည့်ထားခြင်းခံရတယ်ဘဝလုံးဝမှောင်သွားတယ်တကောင်ရံအချိန်နဲ့စံစားနေမှလည်းပါပါတယ်ထောင်ထဲမှာမိမထွန်တာဘူးအားလုံးသိတယ်ပေါ်လူနဲ့တီလာလောက်တာပါလေဆုတောင်းချီးမွမ်း prayer and praise အဲ့တော့ပြောပြကြင်တာဘုရားသခင်ကဒီနေ့ကျွန်တော်တို့ကိုဟလာဟိုကဲတင်းနေတာရှင်အဲ့တော့ကျွန်တော်ကနံပါတ်3သွားမယ်ဘယ်လိုခံယူတုံ့ပြန်မလဲတဲ့ how one will accept and react လက်ခံဖို့လိုတယ်တုံ့ပြန်ဖို့လိုတယ်ဒီဘေးရောက်တဲ့ကာလသိမိရေလွှမ်းမှုတဲ့ကာလအမှုရောက်တဲ့ကာလညှဉ်းပန်းခြင်းခံရတဲ့ကာလရန်သူတွေဝိုင်းဝန်းပြီးတော့မှပိတ်ဆို့ခြင်းခံရတဲ့အချိန်သူများကကိုယ်ကိုစွန့်ပစ်တယ်ကိုယ်ဘက်ထရီလုတ်တယ်လွတ်လပ်မရှိတဲ့အချိန်ဘဝမှုန်တိုင်းတွေတွေ့တဲ့အချိန်ဒီမှာတော့ပထမအဆုံးကျွန်တော်ရေးထားတာတော့ဘုရားသခင်ကကျွန်တော်တို့ကိုမခံနိုင်တဲ့စုံစမ်းခြင်းဘယ်တော့မှမပေးဘူးဆိုတဲ့အဓိပ္ပာယ်အဲ့မှာစကားလုံးတစ်လုံးမှာ God is faithful တဲ့ဘုရားသစ္စာရှိတယ်ဖះပြောရင်ပြောတဲ့အတိုင်းလုပ်တယ်။ငါမင်းတို့မခံနိုင်တဲ့စုံစမ်းခြင်းမပေးဘူးဆိုတကယ်ကိုမပေးတာ။ခင်ဗျား heavy ကြီးမြင်နေရတယ်ခံနေရတယ်ဆိုကျေးဇူးတော်ချီးမွားခင်ဗျားနဲ့ခံနိုင်ရင်အားပါပြည့်လို့လေ။ကြီးလို့ဖះဒီဟာပေးတာ။နော်။အဲ့တော့စုံစမ်းနှောက်ရှက်ခြင်းကကြီးလေလေတဲ့စုံစမ်းနှောက်ရှက်ခြင်းရဲ့အနောက်မှာပါလာတဲ့ကောင်းကြီးမင်္ဂလာကလည်းပါလေ။အကြီးပဲ။အကြီးပဲ။နော်။ဒီနေ့ယောသခံရတဲ့ဆင်းရဲဒုက္ခတွေညီကိုတည်းကသူ့ပုံမှာမနာလိုပဲနဲ့တပ်ဖို့တော့လုပ်တယ်ဒါပေမဲ့အဲ့ဒီဘေးဒုက္ခအချိန်ကာလ73နှစ်ကြာတယ် 13 years သူအသက်18နှစ်ကနေပြီးတော့မှစပြီးတော့မှဖြစ်လိုက်တာအသက်30ရောက်တဲ့အခါမှာဖခင်သူခီးပြင်းနေနော်ကိုလူမျိုးမဟုတ်ဘူးကိုတိုင်းပြည်မဟုတ်ဘူးအီဂျစ်မှာဟာရောပြည်ပြီးဒုတိယယထာစီးတဲ့ဖခင်အဲ့လောက်ချီးမြှင့်ဘာကြောင့်လဲသူဟာ73နှစ်ဘေးရောက်တဲ့ကာလကိုကြင်ကြံခံပြီးတော့မှချက်တန်းခဲ့တယ်ဖခင်နဲ့အတူဖခင်မကြိုက်တာသူမလုပ်ဘူးဖခင်ပေါ်မှာတစ္ဆာရှိတယ်ယုံကြည်တယ်အဲ့တော့နောက်တစ်ခါတော့ဗာလဲဆိုလို့ရှိရင်ねကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုစစ်ဆေးခြင်းဖြစ်တယ်ဒါကကျွန်တော်တို့ဒီဘေးအန္တရာယ်ဘာကြောင့်တွေ့ရလဲဆိုတဲ့သူ့ရဲ့ purpose ကဖခင်ကကျွန်တော်တို့သူ့ကိုဘလောက်ယုံကြည်တယ်လဲဆိုတာကိုစစ်ဆေးခြင်းဖြစ်တယ်အဲ့မှာဆောင်းငွေကြသွားတဲ့လူတွေအများကြီးပဲဖះပြကြောင်ကျွန်တော်ပြောတယ်ကိုခံရတဲ့အချိန်မှာနှစ်ခုပဲ react လုပ်တယ်ဖះနဲ့ပူနီးသွားတဲ့လူနဲ့ဖះနဲ့ဝေးသွားတဲ့လူကိုကောင်းကြီးရတဲ့အချိန်မှာလည်းလူနှစ်မျိုးပဲရှိတယ်ဖះကောင်းကြီးဖះကိုငါ့ကိုပြေးတယ်ဆိုပြီးတော့ဖះနဲ့နီးသွားတဲ့လူရှိလို့ကိုကူကိုတဲဟုတ်ပါလားဆိုပြီးတော့မှလက်မထောင်ပြီးတော့မှဖះနဲ့ဝေးသွားတာလည်းရှိတယ်အဲ့တော့ဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုဒီဘေးအန္တရာယ်ရောက်တဲ့ကာလဘေးဒုက္ခရောက်တဲ့အခါမှာကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုစစ်ဆေးခြင်းဖြစ်တယ်။အဲ့တော့အဲ့ဒီဘေးဒုက္ခကနအချိန်ကာလမှာလေကျွန်တော်တို့ကဘယ်လို react လုပ်ရမလဲဆိုနံပါတ်1ကတော့ယောမ12:12မှာပါတဲ့အတိုင်းအဲ့ဒီဆင်းရဲဒုက္ခရောက်တဲ့အခါမှာတီးခံဖို့လိုတယ်။ရ
တခင်ကျွန်တော်ခေါ်အပ်ပြီးပါနော်ကျွန်တော်လူနေနေတော့လုံးဝခံနိုင်တဲ့ခွန်အားမရှိဘူးတိခံနိုင်တဲ့ခွန်အားလည်းမရှိဘူးစိတ်လည်းမရှိဘူးအဲ့တော့ဘုရားသခင်ဒီတွေ့ကြုံရတဲ့ရင်ဆိုင်ရတဲ့အရာကိုအဲ့တော့ဆရာတယောက်ကတော့သူဘာပြောလဲဆိုရင်ဒါကျမ်းစာပြောတာပါနော်အဲ့ဒီလိုအချိန်မှာ panic မဖြစ်ပါနဲ့တဲ့စိတ်ကိုတည်ငြိမ်အောင်ထားပါဘုနာစာလံ46:10မှာ be still and know that I am godကျွန်တော်တို့ပတ်ဝန်းကျင်မှာလေလားသမုဒ္ဒရာရေဒီဟုံးမြေမှွေနောက်ပြီးတော့မှလှိုင်းတဘူထပြီးတော့မှမြင်းငရင်တွေလှုပ်ပြီးတော့မှမှုန်တိုင်းတွေတိုက်ပြီးတော့မှပတ်ပတ်လည်းမှာတော့တခါတည်းဖြစ်ချင်လို့ယုံရင်စံကဖြစ်နေတယ်တဲ့အဲ့ဒီအချိန်မှာခင်ဗျားလောက်ရမှာလောက်ရပါလေ be still and know that I am God ညီဝလည်းနေကြတော့ငါကဘုရားသခင်ဖြစ်တည်ဟုတင်မှတ်ပါအဲ့တော့ခုနဘေးရောက်တဲ့အချိန်မှာကျွန်တော်တို့လောက်ရမယ့်အလုပ်ကခုနလူတိုင်းတွေ့တယ်မခံနိုင်တဲ့စုံစမ်းခြင်းမပြေဘူးပြီးလို့ရှိရင်ဘုရားသခင်ကကျွန်တော်တို့ကိုယုံကြည်ခြင်းကိုစစ်ဆေးတယ်ကျွန်တော်တို့သီးခံမှုလို့တယ်နော်အဲ့မှာကိုယ်စိတ်ကိုငြိမ်ငြိမ်ထားလိုက်ငြိမ်ငြိမ်ထားပြီးတော့မှဘယ်လိုတုံ့ပြန်မလဲဆက်ပြီးတော့ဆင်ခြင်းမှာခုနဒေသနာကျမ်း9:14မှာဆင်းရဲဒုက္ခရောက်တဲ့အခါမှာတဲ့ဆင်ခြင်းမှာမာဘာကြောင့်ဒီလိုဒုက္ခဆင်းရဲရောက်လာလဲပျောက်တော်သားကဝတ်ချန်နေမှာဝတ်စာတွေကိုစားကျင်တဲ့စိတ်ဩဘောက်လာတယ်အဲ့ဆင်းရဲဒုက္ခအလွန်မှတွင်းရတော်တော်နဲ့တယ်ဘာကြောင့်လဲဆိုတော့ဂျူးတွေကဝတ်နဲ့သူတို့နဲ့ဘလို့မှလာလာမဟဆတ်ဘူးဒါမဲ့သူအဲ့ဒီအလုပ်ကိုလုပ်ရတယ်ဘလို့သူခံစားရမလဲစဉ်းစားလို့ရဒါမဲ့အဲ့ဒီအချိန်မှာသူစင်ကျင်တယ်အဓိကသူစင်ကျင်တာဘာလဲသိလားအဖေကိုတတိယတယ်ငါအဖေငါအဖေငါ့ကိုချစ်တယ်အဖေရဲ့မေတ္တာနဲ့အဖေရဲ့ကောင်းမြတ်ခြင်းကိုဆင်ခြင်ပြီးတဲ့အခါအဲ့ဒီအပေါ်မှာအခြေခံပြီးတော့မှသူကပြန်လာတာပြန်လာတာဘာကြောင့်လဲငါသားရနဲ့မထိုက်တန်တော့ငါကျွန်းနေရမှာပဲ son and slave ငါကျွန်းနေအောင် expect လုပ်ပြီးတော့ပြန်လာဘာကြောင့်ဆိုငါဘုရားအလုံးလက်မဲ့တွေလာတဲ့လူတိုင်းကိုဘတော်မှမငင်ဘူးအဲပြီးတယ်နေရပြီးတယ်ကျွေးတယ်ဒါကြောင့်ငါလည်းတိမတာလေးနဲ့အဲ့ရောရောင်ပြီးတော့မှငါကျွန်ဖြစ်နေပဲနေလိုက်ပြီးတော့ငါအဖေအဝေးရပဲငါကြည်နေရရုံနဲ့ငါကြည်နတ်တယ်ဆိုတော့ expectation နဲ့ပြန်လာတာဒါပေမဲ့အဝေးကနေအဖေကစုတ်ပြတ်တတ်နေတဲ့ရုပ်လူပုံမပေါ်တဲ့လူလူကိုသူမှတ်မိတယ်ပြီးထွက်တယ်ကျော်ဆိုတယ်ပွေဖက်တယ်အဲ့ဒါကျွန်တော်ကိုယ့်ရဲ့ယုံကြည်တဲ့ဖခင်ရဲ့ထူးမြတ်မှုကောင်းမြတ်မှုဖြစ်ပါတယ်ဒါကြောင့်မို့ဒုက္ခရောက်တဲ့အခါမှာစင်ကျင်ပါတဲ့နောက်တစ်ခုကတော့ဗါလဲဆိုရင်စင်ရဲ့ဒုက္ခရောက်တဲ့အချိန်မှာဆုတောင်းပါအဲ့ဒါအရင်အရေးကြီးတယ်အဲ့ဒါကြီးပဲတော့ကျစာလံ34ကအဲ့ဒါပဲဆရာဒါဝိတ်ကငါစင်ရဲ့ဒုက္ခရောက်တဲ့အချိန်မှာငါဘုရားသခင်ကိုအော်ဟစ်တဲ့အခါဤစင်ရဲ့သောသူဤဆုတောင်းခြင်းနဲ့အဲ့ဒါကျွန်တော်တို့ကကျွန်တော်တို့ကစင်ရဲ့သားလို့ပြောရင်မကြိုက်ဘူးဤစင်ရဲ့သောသူကိုခန္ဓာမစင်ရဲ့ပြီမဲ့စိတ်စင်ရဲ့နေတဲ့လူတွေရှိတယ်ဝိညာဉ်စင်ရဲ့နေတဲ့လူတွေရှိတယ်ဒီမှာစုတောင်းတဲ့ခါမှာ၃ခုကျွန်တော်ရေးထားတယ်။တခုကတော့ Exodus 2:23 နဲ့ 25 မှာဣသရေလလူမျိုးတွေကလည်းနှစ်ပေါင်း430ဟာရောပြည်မြင်အဆက်ဆက်အောက်မှာညှဉ်းပါးနှိပ်စက်မှုနဲ့မတရားခိုင်းစေမှုကိုခံရတဲ့ခါမှာသူမခံနိုင်တဲ့ခါမှာသူသုံးတဲ့စကားနော်ညီးတွားငိုကြွေးတယ်တဲ့ They cry out aloud ငိုကြွေးမခံစားနိုင်တော့အဲ့တော့ဖျားခင်ကြားတယ်သူတို့မျက်ရည်ကိုတည်တယ်ကျမ်းစာထဲမှာစာလံကျမ်းမှာမင်းတို့ရဲ့မျက်ရည်ကိုငါတဲ့ဘူးထဲမှာသိမ်းထားတယ်တဲ့ငါသားတော့ငါသမီးတော့ဘလောက်မျက်ရည်ကြားခဲ့ပြီဘယ်နှစင်တီမီတာပေါ့နော်ဖျားကျွန်တော်ကြားတဲ့မျက်ရည်ကအတူတူမဟုတ်ကိုရတိုင်းနဲ့မျက်ရည်ကြားတယ်ဖျားဖြစ်တယ်အဲ့တော့နံပါတ်1ကျွန်တော်တို့ညီးတွားငုံတွေးပါကိုခံနေရတဲ့အခြေအနေမှာဒုတိယတော့ခေါ်ပါတဲ့စာလံ81မှာအငယ်ခုနှစ်မှာခေါ်ပါဗျာနောက်တစ်ခုကတော့အော်ပါစာလံ120မှာဟာဆရာပြောတာလေကျမ်းစာထဲမှာတကယ်ပါလို့လားပါတယ်နော်ခုန80စာလံ80ကိုကြည့်အောင်နော်အဲ့တော့စာလံ80မှာဘာပြောထားလဲဆိုလို့ရှိရင်ねစာလံ87ခုနှစ်က
ောင်းငင်ဘုရားရှင်ဘုရားသခင်နဲ့ကျွန်တော်တို့ကိုပြောင်းလဲစေ၍မျက်နာတော်အလင်းကိုပြတော်မူပါတဲ့နော် sorry 87ခုနှစ်တင်းဒီဒုက္ခကိုခံရသောအခါငါကိုခေါ်၍ငါဒီချမ်းသာပြီခေါ်ပါနော်ဒါ over 127စာလံ127အရေးထားလဲဆိုရင်ကျွန်ုပ်ဒီစင်းရခံရသောအခါဒါ in times of trouble နော်ထာဝရဘုရားကိုအော်ဟစ်၍ထာဝရဘုရားသည်နားထောင်တော်မူ၏အဲ့တော့ဒုက္ခစင်းရရောက်တဲ့အခါမှာဆုတောင်းပါလို့ generally ပြောပြီးမယ်ဆုတောင်းတဲ့ပုံစံ3မျိုးငိုကြွေးအော်ဟစ်ပါညီးတွားညီးတန်းပြီးတော့မှငိုကြွေးပါသမနဲ့ခေါ်ပါပြီးရင်အော်ပါနောက်တစ်ခုကတော့ကျမ်းစာထဲမှာဗာပြောလဲဆိုတစ်ပေခန်းကြီးတစ်6နဲ့9မှာဆင်းရဲဒုက္ခရောက်တဲ့ခါဝမ်းမြောက်ပါတယ်ကျွန်တော်အများအားပြောလဲ rejoice ညီမနေဆက်ချင်းခံရရင် rejoice ခရစ်တော်ပြောတယ်ပေါလုကလည်း rejoice ပေတရုကလည်း rejoice ယာကုပ်ကလည်း rejoice အာဒီလိုဒီယူနေသလားကိုကဆင်းရဲဒုက္ခရောက်တာကိုဘယ်နဲ့ကျွန်တော်တို့ကဝမ်းမြောက်ခိုင်းတာလဲလို့ကျွန်တော်တို့နားမလည်နိုင်ဘူးဒါပေမဲ့အလုံးနဲ့တီလာထောင်ထဲမှာတကောင်ရန်ချိန်မှာ praise လုပ်တာအဲ့တော့ rejoice ပဲသူတို့ကျေးဇူးတော်ချီးမွမ်းတယ်အဲ့ဒီဝမ်းမြောက်ခြင်းဟာအဲ့ဒီကြုံတွေ့နေရတဲ့ဘေးဒုက္ခဆင်းရဲခြင်းတွေကနေပြီးတော့မှလွတ်မြောက်စေတဲ့အရာတစ်ခုဖြစ်တယ်ဆိုတာကိုဒီနေ့ကျမ်းစာထဲမှာပါပါတယ်နောက်တစ်ခုကတော့ပါလဲဆိုလို့ရှိရင်ဆင်းရဲဒုက္ခရောက်တဲ့ခါတဲ့နှစ်ကောခန်းကြီးတစ်ကနေခုနှစ်မှာဆင်းရဲဒုက္ခရောက်တဲ့သူအချင်းချင်းကိုကူညီမစားပါတဲ့ကျွန်တော်တို့တွေဒုက္ခရောက်တယ်ပမာမှာတော့တောင်မင်းကိုမြောက်မင်းမကူညီနိုင်ဘူးပေါ့နော်သူလည်းဒုက္ခရောက်ကိုလည်းဒုက္ခရောက်ဘယ်လိုလုပ်ကူညီနိုင်မှာတို့တော့အဲ့ဒီဒုက္ခရောက်တဲ့အထဲတွေကနေပြီးတော့မှကျွန်တော်တို့ဒုက္ခရောက်တဲ့သူအချင်းချင်းကိုကူချင်းစာနာပြီးတော့မှဒုက္ခရောက်တဲ့အခါမှာကူညီဖို့ဘုရားသခင်ကပြောတယ်အဓိကနဲ့ပဒါနာအကြဆုံးကတော့စင်ရဲ့ဒုက္ခရောက်လျင်နဲ့ဘုရားသခင်၌ကိုယ်ကိုစားပါ trust in the lord ဆာလံ56ကအဲ့ဒါပဲ။ဘာဖြစ်ဖြစ်အကြည့်ငါတို့ခိုးလုံရာဖြစ်၍ခွန်အားကိုပေးတော်မူ၏ဘေးရောက်သည့်ကာလအထူးသဖြင့်ဥမတော်မူကြောင်းထင်ရှားလျက်ရှိတယ်။နောက်ဆုံးပေါ့နော်လေးမှာဘေးရောက်သည့်ကာလကိုတဲ့ကျေးဇူးတော်အားဖြင့်ကြော်ဖြတ်ပါတဲ့။အခုကျွန်တော်တို့ဘေးဥပတ်ရောက်နေတယ်။ဆာလံ66မှာဆာလံဆရာကကျွန်တော်တို့ကိုသူကဖြတ်သန်းနီးလေးတစ်ခုကျွန်တော်တို့ကိုသူကရှင်းလုပ်ထားတယ်သူကဗာတသက်ခံတယ်လို့ပြောတဲ့ခါမှာဆာလံ66မှာအငယ်7မှာအကျွန်ုပ်တို့ခေါင်းပေါ်မှာတဲ့သူတပါးကိုစီးစေတော်မူ၏မျက်စိထဲမှာမြင်ကြည့်လိုက်ပါကိုယ်ခေါင်းပေါ်မှာလူတယောက်ကတိတ်ကိုယ်ဘူလီလုံးနေအောင်ကိုယ်အနိုင်ကျင့်တာကိုယ်ခေါင်းထုနေတာကိုယ်ခေါင်းပေါ်မှာခွာပြီးတော့တက်စီပြီးတော့မှအဲ့ဒီအနေသားအဲ့ဒီအခြေအနေအထီးဆာလံဆရာကသူရောက်တယ်တဲ့သူဆက်ပြောတယ်မီးနိုင်၎င်းရေနိုင်၎င်းသွားရတော်လေเนาะပမာလိုပြောရင်မီးဘေးရေဘေးကြုံတွေ့ပြီးတော့မှဖြတ်တန်းရတော်လေဒါတွေကအလုံးမအသက်အန္တရာယ်ရှိတဲ့ဘေးဒုက္ခတွေဖြစ်ပါတယ်ဂျေဇုတော်ကြောင့်ကြွယ်ဝခြင်းတို့ရောက်ကြပါ၏တဲ့ဘုရားသခင်ဂျေဇုတော်ကြောင့်ဒီမီးလေမလောင်မကျွမ်းဘူးရေပေးတဲ့မှာလည်းနှိမ့်မြုပ်မသွားပဲနဲ့ဘုရားသခင်ကြွယ်ဝခြင်းလို့ပြောတယ်အဲ့တော့ပြန်ကြည့်အောင်လို့ဆင်းရဲဒုက္ခလို့ပြောတဲ့ခါမှာဆင်းရဲတယ်လို့ပြောတဲ့ခါမှာသူရဲ့ opposite ကချမ်းသာတာကြွယ်ဝတာအဲ့တော့ဒီဒုက္ခဆင်းရဲတွေကနေပြီးတော့ဘုရားကြွယ်ဝမှုခုနပြောတဲ့ယောဘကိုဘုရားသခင်ကဆင်းရဲဒုက္ခအမျိုးမျိုးပေးပြီးတဲ့ခါမှာအဆုံးမှာ double blessing ပေါ့နော်ကျွန်တော်တို့ကိုနှစ်ဆသောကောင်းကြီးနဲ့ပတ်စည်းတဲ့ဘုရားဖြစ်ပါလေ past the times of trouble by his grace ဘုရားရဲ့ကျေးဇူးတော်အားဖြင့်ကျွန်တော်တို့ကြော်ဖြတ်ဖို့ဖြစ်ပါလေ footprint in the sand ဆိုတဲ့ဒီချင်းလေးကြားဘူးတဲ့ကြံရလေးနော်တောင်ပြင်မှာခြေရာနှစ်ခုတွေ့တယ်ကျွန်တော်ခြေရာနဲ့ဘုရားခြေရာဖြစ်တယ်ဒါပေမဲ့ချောက်ပိုင်းနဲ့တောင်ပြင်မှာခြေရာတစ်ခုပဲတွေ့တယ်အဲ့တော့သူကဘုရားသခင်ငါ့ကိုစွန့်ပစ်သွားသလားဗောနော်တတိထာမိတာတော့အဲ့ဒီချင်းရတစုံမဲတွေ့တဲ့အချင်းဟာသူဘေးရောက်တဲ့ကာလအချင်းကြီးဖြစ်တယ်ငါဘေးရောက်တဲ့အချင်းဘုရားအလိုအဆုံးအချင်းမှာ
ဖះငါ့ကိုစွန့်ပစ်သွားလို့တောင်းပြန်မှာခြေရာတစုံမဲရှိတာလားဖះသူမီးတယ်ကိုတော့ကျွန်တော်စွန့်ပြီးတော့သွားလာမဟုတ်ဘူးတဲ့အဲ့ခြေရာငါ့ခြေရာတဲ့ဒါဆိုကျွန်တော်မြတ်ဘယ်မှာမြတ်ငါပွေထားလားခြေထားလားနော်အဲ့တော့ကျွန်တော်တို့ကဒီဘင်းရောက်တဲ့ကာလမှာကျွန်တော်တို့ကဘာကြောင့်အာတက်တက်သာသာနဲ့ကျေးဇူးတော်အဖင်ရေထဲမှာမီးထဲမှာကြော်ဖြတ်သွားနိုင်တာလဲလို့ပြောတဲ့အခါဟလာမီးမလောင်ရေမနစ်တာဖះကျွန်တော်တို့ခြေပွေထားတာကျွန်တော်ကိုယ်ွယ်တယ်ဖះကနော်အဲ့တော့ဒါကကျွန်တော်တို့အတွက်တက်တည်ခံချက်ဖြစ်ပါတယ်အချိန်လေးဒီကောင်းနေတော့အတူတူပဲရှောက်တာပေါ့နော်အချိန်လေးဒီဆိုးလာတယ်ဆိုရင်တဲ့ဖះတစ်ခင်ကခြေပြင်းနေဖះဖြစ်တယ်ကနကျွန်တော်ပြောတဲ့အထက်မှာအမှုရောက်တဲ့ကာလလို့သုံးထားတယ်နော်ဆာလံ136ရှစ်မှာဆာလံဆရာကသူအဲ့ဒီအမှုရောက်တဲ့ကာလကိုသူဘယ်လိုလွန်မြောက်လဲဆိုတာရေးထားတယ်အဲကျွန်တော်မှတ်တမ်းဒီမှာကျမ်းချက်လေးကိုရေးထားတယ်ဆာလံ138ရှစ်မှာထောင်ရဖျားသည်တဲ့ငါဤအမှုကိုပြီးစီးစေတော်မူမည်ကျွန်တော်အမှုရောက်တယ်ကိုအမှုရောက်ထောင်ရဖျားနိုင်အပ်တယ်ကိုတော်ကကိုးစားတယ်တို့ပြုနေစီရင်မယ်ဘုရားသခင်စီရင်တဲ့အတွက်အမှုကဘာဖြစ်သွားလဲပြီးစီးသွားပြီအောင်မြင်သွားပြီဟာလေလုယာကျေးဇူးတော်ချီးမွမ်းပြီးတော့မှငါတို့အမှုကိစ္စတွေအလုံးပြီးသွားပြီစိတ်အေးသွားပြီအလုံးကြီးကျသွားပြီကျွန်တော်ဒီကျမ်းစာကိုဖိုင်နေကားလေးပေါ်မှာခွတ်တော်ပြောတဲ့စကားကြီးခုနှစ်ခွန်းရှိတယ်နော်အဲ့မှာပါပါလေအမှုပြီးပြီ it is finished ဘုရားကကျွန်တော်တို့အပြင်းကြောင့်ခံရမယ်ဟလာအမှုအကြီးအဲ့ဒါ heavy ပဲရှိသမျှလောကထဲမှာရှိတဲ့အမှုကိစ္စအားလုံးထဲမှာအကြီးဆုံးဘာကြောင့်လဲဆိုတော့အဲ့ဒီအပြင်းကြောင့်ကျွန်တော်တို့ကသေုံနာမကထောင်လိုက်ကာလမှာအပင်ငယ်ရဲမှာလမ်းဆုံးရမယ်ကိစ္စထက်ကြီးတဲ့ဘေးဥပအန္တရာယ်မရှိတော့အဲ့ဒီကိစ္စကိုခရစ်တော်မြင်အမှုကကျန်တာသေးသေးလေးရှင်းနေငါလို့လို့ရတယ်။ဟောရှင်းနေဆိုတာကျမ်းစာထဲမှာခရစ်တော်ဟာကျွန်တော်တို့ရှိနေ advocate လို့သုံးတယ်အတော်နီလို့မသုံးတော့ advocate ကျွန်တော်တို့ကိုစားပြီးပြီကျွန်တော်တို့မှအဲ့ဒီကျမ်းစာကိုသဘောကျတယ်စာလံ88:42ခုနသမီးလေးဖတ်သွားရင်လည်းတူတယ်စာလံ88:42မှာတကောတော်ကို၎င်းဒုက္ခတွေကကယ်လွတ်တော်မူသောနေ့ရက်ကာလကို၎င်းမအောင်မိကြတဲ့ဖခင်ကမင်းတို့တကောတော့အပြင်မင်းတို့ဘေးဥပအန္တရာယ်ရောက်တဲ့ကာလအချိန်ဒီအချိန်ကာလကနေကဲနှုတ်တော့မင်းတို့မအောင်မင်ဘူးတဲ့ဖခင်စိတ်ဆိုးတယ်ဒီနေ့ကျွန်တော်တို့ကိုဖခင်သခင်ဘေးဒုက္ခရောက်တဲ့အချိန်ကနေကဲတဲ့အချိန်ပေါင်းဟာမနေဘူးအဲ့မင်းကျွန်တော်တို့ကမမှတ်ထားဘူးမိသွားတတ်တယ်ဒီနေ့ကျွန်တော်တို့မမိပါနဲ့မှတ်တမ်းတင်ထားပါတဲ့နောက်ဆုံးကျမ်းစာစာလံ44:16မှာဤမြလောက်ခံရတော်လေတဲ့ all this is come upon us စာနာဆရာကဗမာပြည်မှာရှိတဲ့ကျန်းစာကျောင်းသားတွေနဲ့ကျန်းစာကျောင်းကဆရာဆရာမတွေနဲ့ကျွန်တော်နဲ့ online နဲ့သူတို့ကိုကျန်းစာသင်တဲ့အခါအဲ့ဒီကောင်းစီကိုကျွန်တော်ဘုရားသခင်ဖွင့်ပြတယ်ဤမြလောက်ခံရတော်လေဗမာပြည်မှာခင်ဗျားတို့ဒီဘက်ပေါင်းစုံကနေခံစားနေရကျွန်တော်တို့အဝေးကနေအပူချိန်တော့ဟတာပေါ့နော်ဒါပေမဲ့ခင်ဗျားတို့လောက်ထဲထဲဘူးမင်းကိုထိလက်ရမခံစားရဒါပေမဲ့ဆာလံဆရာကသူကโอเคငါတို့ဘဝသက်တာမှာဘေးအန္တရာယ်ရောက်တဲ့အချိန်ကာလတွေကြိမ်ဖန်များစွာခံစားရတော့လဲပဲသူသုံးတဲ့စကားငွေ15မှာပါတယ်44ငွေ15မှာဘာနဲ့စလဲကဲရဲ့တော့သူနဲ့အသေးဖြတ်တော့သူတွေစကားကြောင့်၎င်းရံပဲ့ပြုတော့သူတို့နဲ့လက်စားချေလို့တော့သူတွေမျက်နှာကြောင့်၎င်းအကျွန်ုပ်ဒီကိုအဆက်ကွဲခြင်းအကြောင်းကိုအစစ်မျက်မှောက်ပြုရပါမျက်နှာရှက်ခြင်းအပြင်မွန်းလျက်နေရပါသူလဲတာသူ့ရဲ့ဘေးရောက်တဲ့ကာလဖြစ်ပါတယ်အငယ်19မှာထုံမြှလောက်ခံရတော့လေအဲ့ဒါအရေးကြီးတယ်ဒီနေ့ကျွန်တော်တို့ပုံစံအမျိုးမျိုးနဲ့ခံစားနေရတယ်လူမှုရေးစီးပွားရေးကျန်းမာရေးဘိုးဘက်ဆုံးဘယ်လိုပဲဖြစ်ဖြစ်စာနာဆရာကကျွန်တော်တို့ကိုတတ်သိခံထားတယ်အကျွန်ုပ်တို့ဒီတဲ့ကိုယ်တော်မမေ့လျော့တစ္ဆာတော်ကိုမဖြက်ကြပါစိတ်နှလုံးတည်လဲနောက်တော့မဆုတ်တရားတော်လမ်းမှလွဲ၍မသွားကြပါအဲ့ဒါဘုရားသခင်ကျွန်တော်တို့ကိုဖြစ်စေခြင်းနဲ့သူ့ရဲ့အလိုဆန္ဒဖြစ်တယ်ခင်ဗျားတို့ကျွန်တော်တို့အားလုံးပုံစံအမျိုးမျိုးနဲ့ဟလာဘေးရောက်တဲ့ကာလတွေကို
จงด้วยเนี่ยฮะเนี่ยฉัตตานเนี่ยฮะเนี่ยทีนี้ไอ้ดุขะเดกานี่คุณสารัน38จนว่า10เพ่ผัดตัวเลยสารัน38คุณนี่ดาเลียวจนเปลี่ยนไปแล้วผัดไปแล้วอสงตัดชินเนี่ยสารัน38คุณเนี่ยไปทาเลยลูกเปียวเองအကျွန်ုပ်ဒီတဲ့ဆင်းရဲဒုက္ခများ၌ကျင်းလေတော်လေတဲ့ကိုတော်ဒီအကျွန်ုပ်ကိုအသက်ရှင်စေတော်မူလိမ့်မည်တဲ့အဲ့တော့ပြောပြချင်တာတကယ်တော့သာသမဏေရဲ့ intention ကဒီဆင်းရဲဒုက္ခထဲမှာကျွန်တော်တို့ကိုသူကသေဖို့เนาะသာသံယောဟန်30:10မှာအခိုးဒီခိုးခြင်းတတ်ခြင်းဖြည့်ဆည်းခြင်းကသာလားဒီနေ့ကျွန်တော်တို့တွေ့ကြုံရတဲ့ဆင်းရဲဒုက္ခတချို့လည်းသေသွားပါတယ်ဘာကြောင့်လဲဆိုတော့မခံဆိုင်မဂျပန်ပြည်မှာကြားဘူးနဲ့ဘင်္ဂလားဒေ့ရှ်မှာကြားဘူးတယ်မိသားစုလိုက်သူတို့ဆူဆိုက်လုပ်လိုက်တယ်နော်ဆူဆိုက်လုပ်လိုက်တယ်နော်ဘာကြောင့်လဲဒီကြုံတွေ့ရတဲ့ဘေးဒုက္ခကာလသူတို့မရင်ဆိုင်နိုင်တော့မခံစားနိုင်အဖေအတူတူတယ်ဆူဆိုက်လို့ဂျန်နဲ့မိန်းမနဲ့ကလေးတွေဒုက္ခရောက်မှာဆိုလို့ကလေးတွေရောမိန်းမရောသူကသတ်ပြီးတော့မှသူ့ကိုယ်သူနောက်ဆုံးသတ်တယ်ဒီနေ့ဘေးဒုက္ခထဲမှာတည်သွားတဲ့လူတွေအများကြီးဒါပေမဲ့ကျွန်တော်တို့ယုံကြည်တဲ့လူတွေကတော့အကျွန်ုပ်ဒီဤဆင်းရဲဒုက္ခများ၌ကျင်းလည်တော်လဲနော်ကိုတော်ဒီအကျွန်ုပ်တို့ကိုအသက်ရှင်စေတော်မူလိမ့်မည်ဒါကြောင့်ဒီနေ့ဒီနှုတ်ကပတော်ကိုဆွဲကင်ပြီးတော့မှကျွန်တော်တို့အသက်ရှင်ခြင်းအဖြစ်ဘုရားသခင်ဘုန်းတော်ကိုထင်ရှားစေတော်သူများဖြစ်ဖို့ကျွန်တော်တို့အသက်တာအတိအကျကိုပြန်လည်၍ဆက်ကအာနိုင်ကြပါစို့အလုံးဘုရားသခင်ကောင်းကြီးပေးပါစေတို့ဒိန်ရှင်ဖြစ်နေကျွန်တော်တို့ကိုခွဲကားစောင့်ထိန်လျက်ရှိုံတော်မကဥဆောင်လမ်းပြလျက်တရားတော်မြင့်စိမ့်လန်းတော်ကျက်စားရရက်ကိုဥဆောင်ဒီသာမကတည်မင်းရဲ့အရေးနှမှုတွေခြင်းကိုဖြတ်တန်ရတော်လဲကျွန်တော်တို့နဲ့အတူရှိပြီးတော့မှကျွန်တော်တို့ကိုဖြတ်တန်နိုင်တဲ့ခွန်အားအခွင့်ပေးတော်မူသောသောမတစုဖျားဖြစ်တော်မူသည့်ခမည်းတော်သားတော်တန်ရှင်းတော်ဝိညာဉ်တော်ဖျားရှင်ထံတော်ဘာမှမေတ္တာတော်ကျေးဇူးတော်ညီသက်ခြင်းဝမ်းမြောက်ခြင်းကျမ်းမာခြင်းစုကျေးဇူးပေါင်းတို့သည်ယနေ့ကိုတော်ကိုမျှော်ကြည့်လေကိုတော်ဒီသားနှင့်ကျွန်တော်တို့ရဲ့ခေါလုံကိုးစားရာဖြစ်လက်ဘေးရောက်တဲ့ကာလမှာကိုတော်ဒီသားနှင့်ကျွန်တော်တို့ကိုကယ်တင်နိုင်ပါれလို့တိမဝန်ခံလျက်ရှိကြတော်ကျွန်တော်တို့အားလုံးတို့၏အပေါ်တွင်သက်ဆိုင်သောအိမ်တော်မိသားစုအသီးသီးတို့၏အပေါ်တွင်ယခုမှစားရောက်၍ကံလာစင်မပြတ်တည့်ရောက်တည်ရှိတော်မူပါစေသော။အာမင်။